အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေရှင်းပြပေးခြင်းတဲ့သင်ခန်းစာလေးကကျွန်တော်တို့တွေ Facebook မှာကိုယ့်ရဲ့ friend list တွေကိုကျန်တဲ့သူတွေမြင်လို့မရအောင်ပေါ့နော်မမြင်အောင်လုပ်တဲ့နည်းလေးဖြစ်ပါတယ်ဘာလို့ဒီသင်ခန်းစာလေးကိုရွေးချယ်ရလဲဆိုတော့ကျွန်တော်အဲ့လိုပေါ့ကျွန်တော်ရဲ့ Facebook မှာ friend list တွေကိုဘယ်သူမှမမြင်စေချင်ဘူးလို့လာပြောတဲ့သူတွေရှိတယ်ပေါ့နော်โอเคအဲ့ဒါဆိုကျွန်တော်တို့တွေဘယ်ကိုသွားမလဲ Facebook application လေးကိုဖွင့်လိုက်ပါOkay နံပါတ်1 Facebook application လေးကိုဖွင့်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဘယ်ကိုသွားမလဲဆိုတော့ကျွန်တော်တို့တွေ setting ကိုသွားပါမယ် Okay ကျွန်တော်တို့တွေဒီ setting ကိုနှိပ်ပါကျွန်တော် pointer ပြလိုက်တဲ့ setting လေးကိုတစ်ချက်နှိပ်လိုက်ပါ Okay setting ကိုနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဘယ်ကိုထပ်သွားရမလဲဆိုတော့ကျွန်တော်တို့တွေ setting ကိုနှိပ်ပြီးပြီဆိုတာနဲ့ setting and privacy ပေါ့နော်ကျွန်တော်တို့ setting and privacy တဲကိုသွားရမှာဖြစ်ပါတယ် Okay setting and privacy ကိုနှိပ်လိုက်ပါOkay setting and privacy ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေ setting ကိုထပ်ပြီးတော့သွားပါမယ်ကျွန်တော် pointer ပြလိုက်တဲ့ setting ကိုထပ်နေပါ Okay setting ကိုနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဘယ်ကိုဆက်သွားမလဲဆိုတော့ကျွန်တော်တို့တွေprivacy setting ပေါ့နော်ကျွန်တော်တို့ရဲ့ privacy setting နဲ့ကိုဆက်သွားပါ Okay privacy setting ကိုကျွန်တော် pointer လေးပြပေးပါမယ်ဒီမှာပေါ့နော် privacy setting ပေါ့ဒီ privacy setting နဲ့ကိုဆက်ပြီးတော့နှိပ်လိုက်ပါ Okay privacy setting နဲ့ကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့တွေဒီမှာပေါ့နော်ကျွန်တော်တို့တွေ who can send your friend request တော့ဒီမှာဆိုလို့ရှိရင် who can send your friend request ဆိုတာရှိတယ် who can see your friend list ပေါ့နော် who can see your friend list ဆိုရင်ကျွန်တော်တို့ရဲ့ friend list တွေ Okay ကျွန်တော်တို့ရဲ့ account နဲ့ friend တွေဘယ်သူမြင်နိုင်လဲလို့ပြောတာဖြစ်ပါတယ် Okay အဲ့ဒါဆိုကျွန်တော်တို့ရဲ့ account နဲ့ friend တွေဘယ်သူမြင်နိုင်လဲကျွန်တော်တို့နှိပ်ကြည့်မယ်ဒီမှာကျွန်တော် only me ပေးထားတာဖြစ်ပါတယ်ပုံမှန် default မှာဆိုရင်တော့ only me လို့ရှင်းမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုကျွန်တော်တို့အဲ့ဒါလေးကိုနှိပ်ကြည့်လိုက်ပါပုံမှန် default ဆိုရင်သူက publish နဲ့ဖြစ်ပါတယ် public နဲ့ဆိုတော့လူတိုင်းမြင်တွေ့နေရမှာဖြစ်ပါတယ်ဒီပုံစံမျိုးလေးပေါ့နော် default အနေနဲ့ပါလာတာဒီ Facebook ရဲ့ပါလာတဲ့ပုံစံဒီလိုလေးပါ who can see your friend list ပေါ့နော်မင်းရဲ့ friend list ကိုဘယ်သူတွေမြင်နိုင်လဲဆိုတာ public ပေါ့နော် friend မဖြစ်တဲ့သူတွေလည်းမြင်နိုင်တယ် Okay အဲ့ဒါဆိုကျွန်တော်တို့တွေဘယ်လိုပြန်လုပ်မလဲဆိုတော့ဒီနေရာလေးကိုပြန်ပိတ်ခဲ့မှာဖြစ်ပါတယ်အခုဒါလေးကို Okay ဒီမှာဆိုရင် friend list ဟို public က anyone on or Facebook ပေါ့ကို Facebook ဝင်ထားသည်ဖြစ်စေဝင်မထားသည်ဖြစ်စေ on ထားတာ off ထားတာလူတိုင်းကကို account နဲ့ရှိတဲ့ friend list တွေကိုမြင်နိုင်မှာဖြစ်ပါတယ် Okay နောက်တစ်ခုကတော့ friend ပေါ့နော် friend only ပေါ့နော်ဒီနေရာမှာဆိုရင်နောက်တစ်ခုကတော့ friend ပေါ့ friend ဆိုတာက friend on your Facebook ပေါ့ကိုယ့်ရဲ့တငယ်ချင်းတွေကပဲမြင်နိုင်မယ်ကို friend list တွေဒီတိုင်းထားမယ်ဆိုရင်ကိုယ့်ရဲ့တငယ်ချင်းတွေပဲမြင်နိုင်မယ်နောက်တစ်ခုကじゃဒီမှာ exact friend exact ကျွန်တော်ရှေ့မှာထားခဲ့တယ်လို့ပဲကိုယ့်ရဲ့ friend list တွေကိုဘယ်သူတွေမြင်နိုင်လဲပေါ့နော် Okay ဒါလေးကိုဒီသင်ခန်းစာလေးကိုပြီးမှကျွန်တော်ပြန်ရှင်းပေးပါမယ်ပြီးရင်ဘယ်ကိုနှိပ်ကြည့်မလဲ CMO ဆိုတာကိုတစ်ချက်နှိပ်ကြည့်ပါ CMO ဆိုတာနှိပ်ရတယ်နဲ့အကုန်တွေ့ပြီfriend exact ကဘာဖြစ်လဲဆိုတော့ကျွန်တော်တို့တွေ friend ကိုဒီလူပဲမြင်နိုင်တယ်ကျန်တဲ့သူတွေကကျွန်တော်ရဲ့ friend တွေကိုမမြင်နိုင်ဘူးပေါ့နော်အဲ့လိုမျိုးလေးတွေပြောချင်တာဖြစ်ပါတယ်ဒီလူsorry ဒီလူကလွှဲပြီးရင်ကျန်တဲ့သူတွေမမြင်နိုင်ဘူးပေါ့နော် exact ဆိုတာမှားတပါပေါ့ဒီလူမှားတပါကျန်တဲ့သူတွေမြင်နိုင်တယ်နောက်တစ်ခု specify ဆိုတာရှိတယ် specify ဆိုတာဒီ friend ကပဲမြင်နိုင်တယ်ကျန်တဲ့သူတွေကမမြင်နိုင်ဘူးပေါ့နော် specify ဆိုတာ specify ကိုရွေးခဲ့လဲရတယ်တကယ်လို့ friend exact ကိုရွေးခဲ့တယ်ကျွန်တော် friend exact ကိုရွေးခဲ့တယ်ဆိုရင်ဒီ exact လောက်ထားတဲ့အခုလက်ရှိဒီ exact လောက်ထားတဲ့သူတွေကလွှဲပြီးတော့ကျန်တဲ့သူတွေကျွန်တော်ရဲ့friend list တွေကိုမြင်နိုင်မှာဖြစ်ပါတယ် Okay exact မလုပ်ဘဲနဲ့ specify လုပ်တယ်ထားပါ specify လုပ်တယ်ဆိုရင်ဒီ specify ပေးထားတဲ့သူတွေပဲကျွန်တော်ရဲ့ friend list ကိုမြင်ရပြီးကျန်တဲ့သူတွေကမြင်ရမှာမဟုတ်ပါဘူး Okay ကျွန်တော်ကဒီတယောက်ကိုအမွန်ကို specify ပေးခဲ့တယ်ဆိုရင်အမွန်တယောက်ပဲကျွန်တော်ရဲ့ friend list တွေကိုမြင်ပြီးတော့ကျန်တဲ့သူတွေမြင်ရမှာမဟုတ်ပါဘူး Okay နောက်တစ်ခုက exact ပေါ့နော် exact ကကြတော့ကျွန်တော်ဒီအခုလောက်ထားတဲ့သူတွေပေါ့နော်အဲ့လူတွေကလွယ်ပြီးကျန်တဲ့သူတွေကကျွန်တော် friend list တွေမြင်ရမယ်ပေါ့ဒါကတော့ exact ပေါ့နောက်တစ်ခုကတော့ only me ပေါ့နော်ကျွန်တော်တို့ only me ကကြတော့လုံးဝ
ကျွန်တော်တို့ရဲ့ friend list ကိုဘယ်သူမှမမြင်ရတော့ဘူးကိုတယောက်တည်းပဲမြင်ရမယ်ဆိုတဲ့သဘောပါ only me က your friend list control ဒီမှာ friendship တွေကိုဘယ်သူမှမမြင်တော့ဘူးဆိုတဲ့သဘောဖြစ်ပါတယ် okay ဒီလောက်ဆိုရင်အဆင်ပြေမယ်လို့မျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ